အားလုံးပဲမင်္ဂလာပါနဲ့ဆရာထက် knowledge sharing ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဆရာတို့ဒီနေ့ unit 6 tutorial 2ကိုလေ့လာကြမယ်ဒီ file တွေကနေပြီးတော့ဆရာတို့ new ခေါ်လိုက်ပေါ့အခုစစခေါ်ခြင်းဆိုဆရာတို့နာမည်တွေပါလဲတက်လို့ရပါတယ်เนาะအခုလို့ဆရာတို့မတက်တော့ဘူးဒီတိုင်းပဲဆရာတို့ site တွေကလည်း print site လား website လားဒါမှမဟုတ်လို့ရှိရင် site အမျိုးအစားပေါ့เนาะ device ဆိုဘယ်လို device site အမျိုးအစားကိုရွေးလို့ရတယ်ပြီးတော့လို့ဆရာတို့ဒီမှာ width တွေ height တွေ pixel တွေပြောင်းလို့ရမယ်ဒီမှာဆိုလို့ရှိရင် unit ပြောင်းလဲ pixel လား inch လား millimeter လားဘာနဲ့သုံးပါလဲပေါ့เนาะဟိုလို့ဆရာ custom ကိုပဲ pixel နဲ့ပဲဟိုလို့ထုတ်လိုက်အောင်ပဲเนาะအဲ့တော့ဒါဆိုလို့ရှိရင်ဆရာတို့ဒီမှာဒီလောက် site ကြလာမယ်အဲ့တော့ဆရာဒီနေ့မှာ file တွေကို save on save နည်းပေါ့နော် file ပတ်လမ်းကြောင်း save on save နည်းတွေ png file jpeg file ai file ပြန်ပြီး edit လုပ်လို့ရမယ့် file တွေပြန် save on save နည်းတွေပြောပြမယ်ပြီးတော့ပုံလေးတစ်ပုံတင်လိုက်မယ်ပေါ့နော် okay အဲ့တော့ဆရာတို့တွေအခုလောဆယ်polygon နဲ့2ကိုနှိပ်မယ်ဆရာတို့ဒီမှာတစ်ချက်နှိပ်လိုက်ရုံနဲ့မရအောင်နော်ဆရာတို့ဆိုစသတင်ကြတော့ဆရာနှိပ်လိုက်တယ်ဘာမှလည်းပေါ်မလို့ဆိုအမှန်တကယ်မဟုတ်ဘူးဆရာတို့တွေကဒီဟာကိုဖိထားလိုက်လို့ရှိရင်ဆရာတို့ရွေးချင်တဲ့ဟာကိုကြာလာလိမ့်မယ်နော်ဖိထားလိုက်ပြီးသွားလို့ရှိရင် polygon နဲ့2ကိုနောက်ထပ် click ချက်နှိပ်လိုက်ပြီးသွားလို့ရှိရင်ဆရာတို့ဒီမှာဒီဟာလေးကိုဆရာတို့ဆွဲလိုက်မယ် okay အဲ့တော့ဆရာတို့ဒီပုံလေးကိုဆရာတို့တွေအယောင်ထည့်မယ်ပေါ့နော်အယောင်ဒီခဲအောင်လေးထည့်လိုက်မယ် okay ခဲအောင်လေးထည့်ပြီးသွားလို့ရှိရင်ဆရာတို့နောက်ထပ်ဒီ pathfinder 3x3 နည်းလေးကိုလည်းသင်ပေးမယ် rectangle 2ကိုအခုလောဆယ်ယူမယ်ယူပြီးသွားလို့ရှိရင်ဆရာပုံလေးတစ်ပုံဆွဲလိုက်တော့ဆွဲမှာပေါ့နော် okay ပုံလေးတစ်ပုံယူလိုက်မယ်ဒါစန်တာကြမကြဆရာကိုချိန်လို့ရတယ်ဒီရှေ့မှာလည်းပြောခဲ့ပြီးว่าနှစ်ခုလုံးဆက်လက်ပေးဘယ်အောင်မူတည်ထားမလဲနောက်ကဒီ polygon နဲ့ပုံလေးကိုမူတည်ထားလိုက်မယ်ကလေးတစ်ချက်နဲ့ပြီးရင်ဆရာတို့စန်တာသွားချိန်ပေါ့ဒီအပေါ်မှာစန်တာချိန်နေတာရှေ့မှာလည်းတင်ခဲ့ပြီးပြီเนาะအဲ့တော့ဒီနှစ်ခုကိုပေါင်းကျင်တယ်ဆိုလို့ရှိရင်ဆရာပြောပြခဲ့ဘူးသေးတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဆရာ window တွေကိုနှိပ် window နှိပ် pathfinder ဆိုတာရှိတယ်ဆရာ pathfinder လေးနှိပ်လိုက်ပါ pathfinder ဆိုတဲ့ box လေးကြာလာလိမ့်မယ်เนาะဒီ pathfinder ဆိုတဲ့ box ကိုဒီထဲလေးထည့်ထားလို့ရတယ်အချိန်မရွေးယူသုံးလို့ရတယ်ကိုအခုထင်ထင်ရှားရှားပြချင်တယ်ဖြစ်တဲ့အတွက်ဆရာတို့ဒီမှာအပြင်ကိုထုတ်ထားလိုက်မယ်ဒါဆိုဒီနှစ်ခုကိုပေါင်းမှာဖြစ်တဲ့အတွက်ဆရာတို့ရပါသွားလို့မလဲ unite နဲ့အဲ့တော့ unite ကိုလုပ်လိုက်မယ်ဆိုတော့ဒီနှစ်ခုပေါင်းသွားပြီပေါ့နော် okay ဒီလိုပုံစံဖြစ်သွားတယ်အဲ့တော့ပုံစံလေးပို့ပြီးပြင်အောင်လို့ဆရာတို့နောက်ထပ်ဘာလုပ်မလဲဆိုရှင်သူဆက်သွားလေးထည့်မယ်ပေါ့ကွာနော်ထည့်လိုက်မယ်သူ့ပွားမယ်ဆိုဆရာတို့ဘာနဲ့ပွားလဲဒီမှာ move to ကိုပြန်ယူနော် move to ကိုပြန်ယူပြီးဆရာတို့ order click နှိပ်ပြီးပွားလိုက်မယ်ဒီလိုမျိုးမညီမညာတွေထွက်သွားတတ်မှာဆိုလို့ချင်း shift ကိုဖိတာညီညာလေးနဲ့တနေရာတွေထွက်သွားလိမ့်မယ်နော်နောက်တော့ထပ်ပွားခြင်းနဲ့ဆိုလို့ရှင်တော့ဥမာပြောကွာဆရာတို့ဒီကနှစ်ခုပွားပြီးတော့အဲ့ဒါကို order click နဲ့ထပ်ပွားမယ်ဆိုရင်ဒီတစ်ခုနဲ့တစ်ခုကြာ spacing တွေကကွာဟချက်တွေရှိနိုင်တယ်ဥမာဘယ်လိုမျိုးလဲဆိုဆရာ order click နဲ့ပွားလိုက်မယ်ဆိုဒီလိုမျိုးလဲဖြစ်သွားနိုင်တယ် spacing နဲ့တစ်ခုနဲ့တစ်ခုမညီတော့အဲ့တော့အဲ့လိုမျိုးမဖြစ်အောင်လို့ဆရာဘယ်လိုလုပ်မလဲဆိုလို့ချင်း order click နဲ့ပွားလိုက်တယ်ပထမတစ်ခုကိုပြီးသွားလို့ရှိရင်အဲ့ spacing နဲ့ညီအောင် control D control D ဆိုစက်တိုက်ပွားပါ control D ဆိုဆရာပွားခြင်းတလို့အဲ့အကွာဝေးတိုင်းအဲ့မူအတိုင်းသွားတာပေါ့နော်ဆရာအခုလောဆယ်3ခုပဲလုံးမှာဖြစ်တဲ့အတွက် control Z နဲ့နောက်ပြန်ဆုံမယ်ဒါဆို3ခုရသွားပြီသူလည်းအဲ့တိုင်းပဲဆရာတို့ဘာလုပ်မလဲဒီမှာဆရာတို့ဘာလုပ်မလဲဆိုလို့ရှိရင်အကုန်လုံးဆက်လက်ပေးမယ်ဆရာတို့တွေ unite လုပ်မယ်ပေါင်းလိုက်မယ်ပေါ့ပေါင်းလိုက်ပြီပေါင်းပြီးတော့ဟုတ်တယ်နည်းပို့ပြီးပြည်ပြန်သွားအောင်လို့တော့မှဒီအပေါက်ကလေးထပ်ထည့်အောင်မယ်ပေါ့နော်အဲ့တိုင်းပဲဆရာတို့ပုံလေးတစ်ပုံဆွဲလိုက်မယ်နော်ဆွဲပြီးတော့ဆရာတို့ move to ယူမယ်သူရွှေ့သွားမယ်အလဲစန္ဒမကြမှာဆိုရင်ဆက်လက်ပေးပြီးဘာလုပ်မလဲဘယ်အောင်မူတည်ထားမလဲအောက်ကတော့မူတည်ထားလိုက်မယ်ပြီးသွားလို့ရင်ဆရာတို့အလဲစန္ဒရွှေ့မယ်ပေါ့ဒါလေးနော်အပေါ်မှာ click နှိပ်လိုက်အဲ့တော့ဆရာတို့ရှေ့မှာပြောထားခဲ့တာရှိတယ်ဒီ pathfinder ကို unite လုပ်တာရှိတယ် minus လုပ်တာရှိတယ်ဆရာတို့ exclude လုပ်တာရှိတယ်အဲ့တော့ထုတ်ပုံထုံနည်းတွေပေါ့ကွာအဲ့ဒါအစင်ဆရာရှေ့မှာပြောခဲ့ပြီးွားနော်အဲ့ဗီဒီယိုလေးပြန်ကြည့်ပေးပါဘယ်လိုလဲဆရာတို့ exclude လုပ်မှာနိ exclude လုပ်မှာနော်နှုတ်လိုက်မယ်sorry နှစ်ခုလုံးဆက်လက်ပေးနော်နှစ်ခုလုံးဆက်လက်ပေးဆရာတို့ exclude လုပ်လိုက် okay ဒါဆိုရင်ဆရာတို့တွေဆရာတို့ဆက်လက်ပေးထားတဲ့ဟာကထွက်သွားပြီပေါ့နော်ဒါဆိုဆရာတို့တော်လေးတစ်ပုံဖြစ်သွားမယ်အဲ့တော့မှဆရာတို့နာမည်လေးတက်ချင်တယ်ဆိုဒါကိုနာမည်လေးတက်ပေါ့နော်အဲ့တော့ဆရာတို့ဒီဟာကိုလုပ်တဲ့သူဆရာတို့ SAYAR ဆရာ HTET ထက်ဆရာထက်စိုက်လေးနည်းနည်းကြည့်လိုက်မယ်ဒါမဲ့ဆရာတို့ဒီမှာကနောက်ခံကခဲအောင်ဆိုတော့ဆရာဒီမှာအဖြူအောင်လေးပြောင်းလိုက်မယ်ဆရာဟာအနက်ရောင်လည်းတိတ်ပေါ်မှာမဟုတ်တဲ့အတွက်
okay နော်အဲ့တော့ဆရာတို့ဒီပုံတစ်ပုံရပြီပေါ့ကွာအဲ့ပုံတစ်ပုံရတာဟုတ်တယ်ဆရာတို့အဲ့ဒါကိုဘာသွားလုပ်မလဲဆိုလို့ရှိရင် file သွား save မယ် file save မယ်ဆိုfile save မဲ့ပတ်လမ်းကြောင်းတွေရွေးရဥပမာပြဆရာတို့ရ save ဆိုလို့ရှိရင်ပထမတစ်ခေါက်က save ပြီးသွားတယ်အဲ့တော့နောက်တစ်ခေါက် save နှိပ်လိုက်တာနဲ့သူက automatic file name တွေပဲပေးကြအောင်သူက automatic save သွားတာမျိုးပေါ့နော်လောဆယ်ဆရာတို့ကပထမဆုံးအချိန် save မယ်ဆိုလို့ရှိရင် save as ရှိမယ် save as ဆိုလို့ရှိရင်ဆရာတို့ဒီမှာဆိုလို့ရှိရင် Adobe Illustrator AI file နဲ့ save လိုက်ရှိ PDF file တို့အခြား file တွေရောပေါ့နော်အဲ့တော့ဆရာတို့ဒီကဒါဆို AI file နဲ့ save လိုက်မယ်ကိုနာမည်ပေးမယ်ပေါ့နာမည်ပေးမယ်ဆိုလို့ရှိရင် key ပေါ့ကွာ key လို့နာမည်ပေးပြီး desktop လားနော်အဲ့တော့ desktop မှာမှဆရာထက်လားနော်ပါလဲဘယ် file နဲ့ကို save မှာလဲ dip pc လားဒါတော့အတိတ်အများကြီးထွေထွေတူတူပြောစရာမလိုဘူးဆရာတို့သိပြီးသားနော်okay အဲ့ဒါတစ်ခုနောက်တစ်ခုကဆရာတို့တွေဒီမှာကြည့်ကြည့် file ထဲမှာ save as ထဲမှာသွားလိုက်ဒီအောက်မှာနှိပ်ကြည့်လိုက်လို့ရှိရင် jpeg file တို့ png file တို့ဆရာတို့ပါလားဆိုတော့မပါဘူးเนาะအဲ့တော့ jpeg file တို့ png file တို့ဆရာတို့ save ကျင်လို့ရှိရင်ဘယ်ကိုသွားရလဲဆိုလို့ရှိရင်ဒီ export ကိုသွားဒီ export ကိုသွားတယ် export ကိုသွားပြီးအောက်ကိုနှိပ်ချလိုက်တော့မှအော်ဒီလားဆရာတို့လိုချင်တဲ့ jpeg file ဆိုတော့ရမယ်ဆရာတို့လိုချင်တဲ့ဒီ photoshop file နေနဲ့လည်းရမယ်ပြီးတော့လို့ရှိရင်ဆရာတို့ png file and ဒီမှာဆရာတို့ png file နေနဲ့လည်းရမယ်ပေါ့အသုံးများတာတော့ဒီ AI မှာ jpeg file png file ကိုအသုံးများတယ်ပြီးတော့လို့ရှိရင်စောစောတော့ဒီ AI file နေနဲ့စေတာအသုံးများမယ်ပေါ့နော် okay ဒါဆိုလို့ရှိရင်ဒါအကြောင်းသားတွေနားလည်မယ်လို့ထင်တယ်ဒါကတော့ save ပုံ save နည်းကိုဆရာဒီနေ့ပြောပြပေးလိုက်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ box တွေဆိုလို့ရှိရင်လည်းပဲဆရာတို့ဒီမှာကိုကသုံးပြီးသွားဆိုအထဲထဲပြန်ထည့်ထားလို့ရတယ်ဒါမှမဟုတ်ဖြတ်ပလိုက်ခြင်းလည်းရပြီးတော့မှ window တွေကပြန်ခေါ် okay ဒါဆိုလို့ရှိရင်ကျောင်းသားတွေနားလည်မယ်လို့ထင်တယ်ဆရာတို့ tutorial 3မှာပြန်ဆောင်ကြမယ်အားလုံးအဆင်ပြေချောမွေ့ကြပါစေနော်အဲ့တော့နောက်တဲ့ tutorial လေးလာအောင်မှာဖြစ်တဲ့အတွက်ဆရာ channel လေးကို subscribe လုပ်ဖို့လည်းဆရာတောင်းဆိုပါတယ်အားလုံးပဲပတ်မိုင်ပါ